ချင်းမျိုးသားတက်ဦးနဲ့မြမအစိုးရတို့ကြားငင်းချမ်းရေးဆွေးနွေးပွဲမှာအဆိုပြုချက်32ခုထဲက29ခုကိုဒီဇင်ဘာ9ရက်နေ့မှာနှစ်ဖက်ကြားသဘောတူလိုက်ပြီးဖြစ်ပါတယ်။မြမပီစင်တာမှာ3ရက်ကြာကျင်းပခဲ့တဲ့ဒီပြည်ထောင်စုအဆင့်ဆွေးနွေးပွဲမှာနှစ်ဖက်တက်တွေနေရာချထားရေးအတွက်ဆက်ပြီးဆွေးနွေးသွားဖို့ရှိပြီးသဘောတူညီခဲ့တဲ့အချက်တွေကိုနှစ်ဖက်ကြားမှာသဘောတူလက်မှတ်ရေးထိုးကြပါတယ်။And this is like don't go out of the case as I am and now the last as I am and the case as I am. You're going to have any don't go to the last as I am and you're going to be there as you know and all the job about it. Now the road you look at the achievement and then the road of the achievement and all the advice and all the success and see it as you know and all the job about it. Now the road you look at the achievement and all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  the achievement and大家我们都有一个我们的话都在一起搞的一般比我们发挥的这种是不一样的大家我们都有一个我们的话都在一起搞我们的这种都不一样的然后大家一把一年在这种话就有一个年纪大家一把一年不会留下的然后大家一把一年就有些产业啊就会有一年把一年或者是大家一把一年不管这种能够用两三个经验来把一年不用这样的地方这个不行大家一把一年大部分都是这种年龄八几年的这种工业啊，这种设备，比如嘛，这种路上工业车啊，或者这种东西啊，八几年多了，七八年，比如嘛，这种是南干南面、干南嘛，八几年这种产地，对于这种产地的消费干南嘛，这种啊，这种这些有关的，这种产地没有这种影响的。那我们在第二年的时候，八几年、九年的时候嘛，这种嘛，一个年纪，大概一百年。这个月发布的这个报告是什么地方？大家都认得爱情一样，你的爱到过去的人，到熟悉的面前，我从一都蛮高兴的，从熟悉的亲人，我妈，然后养在过去那么多家里，我都没什么意思，也抱歉了。大概你今天是多少年？把你恢复到马萨拉啊，多少亲戚包？前几年嘛，李英文的酷少北部，当买那苗白牛，那俺那个阿婶咪蓝泡色对北部。အထူးစီးပွားရေးဆောင်တစ်ခုထူထောင်ဖို့ဆက်ဆံရေးယုံတွေမြို့နယ်တိုင်းမှာထပ်ဖွင့်ဖို့နဲ့လက်နက်မပါဘဲနှစ်ဖက်တပ်တွေကြားအပြန်အလှန်တွားရောက်ခွင့်တွေအတွက်သဘောတူညီမှုရခဲ့ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့အပြည့်အခက်ရက်စဲဖို့ဆွေးနွေးတဲ့အထက်မှာကချင်းပြည်နယ်မှာတိုက်ပွဲတွေဖြစ်ပွားနေတဲ့ကိစ္စသူတို့ချင်းမျိုးသားတပ်ဦးအနေနဲ့ဝင်ရောက်ကူညီဆောင်ရွက်ပေးလိုတယ်လို့ချင်းမျိုးသားတပ်ဦးကပြောပါတယ်။ဒီဇင်ဘာလအတွင်းပြည်ထောင်စုအဆင့်လက်နက်ကင်တိုင်းရင်းသားအင်အားစုတွေအားလုံးပါဝင်မဲ့ညီလာခံကိုချင်းမျိုးသားတအူးကတက်ရောက်ဖို့သဘောတူညီမှုရရှိခဲ့ပါတယ်။